ါဆိုလမ်းဆိုတော့ application လေးကိုဒါ TPC ရိုက်နေရဖြစ်ပါတယ် application အကြောဒီ Android က iPhone ရော not that Android TV ဒီမှာပါသူကအသုံးပြုလို့ရပါတယ် internet ရှိုံနဲ့ KG တန်းနေပြီးတော့ဟို12တန်းထိစာတွေအကုန်လုံးရှာလို့ရမှာဖြစ်ပြီးတော့လေ့လာလို့ရမှာဖြစ်ပါတယ်သူက15လစာပေါ့နှစ်နှစ်လုံးကိုမှ 28,000 ကျပ်ပါအဲဘဏ်ကောင်းမှလည်းကျောင်းရှိတယ်ဘဏ်ငွေနဲ့ကြတော့280ပါဒါကြောင့်မလို့ဝါဇွန်လန်းကိုကြွခဲ့ပါเดี๋ยวเนาะเจ้าดีนี่ဆိုလို့ရှင်ဒါကျွန်တော်ရဲ့ hand link ရဲ့နောက်ထပ်တခြားအနုပညာရှင်တွေလည်းပါတယ်ဒီ Wazolan ဆိုတဲ့ application လေးကိုဒါ TPC ရိုက်နေရဖြစ်ပါတယ်။မြောက် Wazolan နှစ်စဉ်နှစ်တိုင်းလဲဒီတီယိုအမြဲတိုင်းပဲဟိုဒီဒီကြောညာလေးတွေမှာထည့်ပေးပါတယ်။ဒါဒီတီက၄နှစ်မြောက်ပေါ့၄ချိန်ဆိုတော့၄နှစ်မြောက်ပေါ့အမေကတော့ညီမလေးမမွေခေါ်ပေးလို့ခုဒီကြောညာကိုရိုက်ရတာပါ။ဟုတ်ပါဘူး။အေးခေါ်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ Wazolanကျောင်းရပါ KG ကနေပြီးတော့ grade 12 grade 12 ठी ကို grade 12 ठी ကိုအားလုံးကျောင်းရတာဖြစ်ပါတယ်ဆိုတော့တက်ရကြီးပြင်မဲ့ဒါဒီမှာတော့ဒါလက်ဆက်ပဲเนาะဒါထိုက်တာတွေပါတယ်เนาะဒီလိုလေးပြောလေးပါအောင်အသက်ကရှူနေရောက်လို့ရင်ငယ်သွားတယ်ငယ်သွားတယ်ငယ်သွားတယ်ဒီပါပဲဒူးနာရာလေးလည်းပျောက်ပေါ့เนาะဒူးနာရာလေးတွေမေ့ပြီးတော့ရိုက်ပေါ့အသားရဲ့အဲ့လိုမျိုးเออเราก็ว่าดูแล้วอย่างเปรียบเทียบแล้วนะไม่ได้ไม่ได้ไปช่วยเลยคือไม่ได้เลยเนี่ยไปช่วยอ่ะครับโหจังๆจริงๆโปรสาดรอยมันป่าวลงเลยตอสาลงไม่ป่าวล่ะลงไม่เจเลยไม่ป่าวไม่ลงเลยเลยไม่ป่าวอเลละไปปกมันเอาไว้ก็ตั๋วอะตันเนี่ยฉိတ်ซ้องเส้นแล้วหมดนอกซ้องเส้นเลยတော့หมดไอ้อเลลောက်มาတော့ปีအော်ရအလိုကြောင်းရမ်းပြည့်ရလေကျွန်တော်တို့ကြောင်းဒါပေမဲ့ကျွန်တော်တို့အဲ့ဒီအချိန်တုန်းကသာဝါဆိုလန်းလို့ application ရှိရင်တော့လုတ်ဖြစ်မလားမသိဘူးတော့အဲ့တုန်းကတော့မလုတ်ဖြစ်ဘူးကြောင်းကိုမရောက်ဘူးအဲ့လိုဂိမ်းဆိုင်ဂိမ်းဆိုင်ရောက်သွားတယ်ပြီးရင်မဟုတ်လဲအဲ့လိုအပြင်နေလျှောက်လဲအဲ့လိုကျွန်တော်ကတော့ကြောင်းတော့မပြေဘူးမပြေဘူးတစ်ခါမှမပြေဘူးကြောင်းတော့တစ်ခါမှမပြေဘူးဘာဖြစ်လဲအဲ့ဒါအရသာဟုတ်မပြေဘူးမဟုတ်ဘူးကျွန်တော်ကကြောင်းသွားတာပြောတာပြောလားအဲ့ကြောင်းမတက်ရရင်မပြောဘူးဒါပေမဲ့ကြောင်းကတော့စာမလုတ်ဘူးကျွန်တော်အဲ့လိုအကြောင်းခိုးတဲ့တည်းမှာပါတယ်ทำรู้จริงจ้องแล้วจ้องซ่อล่ะซ่อเลยซ่อเลยตะเงินเนี่ยတွေ့တယ်အဲ့အဲ့အတွက်တော့ပဲပြောတာကျန်တဲ့ချိန်ကတော့စာတော့အလောက်လိုက်တယ်မပေါ့ဘူးအဲ့တော့ဆိုင်ကနေရတဲ့ပြုတ်တော်လေးကိုလေးပြေးပါဦးဆီပြေးတာကောင်းလားဆိုင်ကနေချောက်ရီအောင်ရှေ့ကောင်းတော့เนาะအဲကျွန်တော်စာတဲ့ချင်းဒီပိုင်းလဲဆော့ရတာတိတ်ပြောမကြိုက်ဘူးဆော့လည်းမဆော့ဘူးเนาะအခုဒီနေ့ကတော့ဆော့ကြအောင်လို့ပဲအော်ဖိုင်ဆော့ရတယ်ပြတ်သွားကျွန်တော်ရုံးကန်ရတော်တော်များတယ်เนาะရှစ်ခေါက်ရှစ်ခေါက်ဘာသာဆက်ရှိပြောမှာဒီနေ့ကနေလေလေတာတော့ဟောပူလဲပူလဲပေါ့ပြောတာဟုတ်ပြောတာကိုပြောတာပေါ့ဒီနေ့ကျွန်တော်နေဖြစ်သွားနေလေတော်တော်ပူတယ်ဒီနေ့မှာသူက15လစာပေါ့15လစာကိုနှစ်နှစ်လုံးကိုမှ 28,000 ကျပ်ပါအဲဘဏ်ကောင်းမှလည်းကျောင်းရှိတယ်။ကျောင်းရှိတဲ့အခါကျတော့ဘဏ်ငွေနဲ့ကြတော့280ပါ။ဟုတ်။နောက်ပြီးတော့သင်တန်းနေအများကြီးရှိရယ်လေ။အဲဒီဝါဆိုလမ်းမကကြတော့လက်ဆောင်သင်တန်းရှိတယ်။ကွန်ပျူတာသင်တန်းရှိတယ်။အင်္ဂလိပ်သင်တန်းရှိတယ်။နောက်ပြီးတော့ဂျပန်ဘာသာစကားသင်တန်းတရုတ်စကားပြောသင်တန်းနေရှိတယ်။ကဲတော့လည်းဒါမျိုးတွေမရှိဘူးလေအခုကျအခုကိကလေးတွေကအဲ့တွက်ပေါ့နော်ဒါဒီလိုမျိုးဖုန်းကနေပြီးတော့လေးလာလို့ရရဆိုတော့ဖုန်းကလူတိုင်းလည်းသုံးပြုနေတယ်ဆိုတော့အရင်အဆင်ပြေတချို့ဆိုလို့ရှိရင်မိဘရှိရလေနော်တိတ်ပြီးသူတို့သားသမီးမျက်စိရောက်ကအပြောင်မခံတယ်မိဘရဆိုတော့အဖုန်းလေးပေးထားတယ်တက်ပလက်လေးပေးထားတယ်ခွန်းနာပြီးပြီးအဲ့ရနေစားရှာကိုယ့်ကိုသားသမီးစားလို့မရလဲထိုင်ကြည့်လို့ရတယ်ဗျာဟိုလိုမျိုးအပြင်လည်းသွားကြမလို့တော့ဘူးပေါ့နော်အချိန်ကုန်လူပင်မန်းလာလဲတတ်တာရယ်နော်ပြီးတော့နောက်တစ်ခုကကြာအရန်လွယ်သွားပါတော့เนาะကျွန်တော်ဟိုအရင်တုန်းကဆိုလို့ရှိရင်ကြာတော့ဒီတခုခုသိကျင်တယ်ဆိုလို့ရှိရင်ကြာတော့စာအုပ်ဝယ်ဖတ်ရမယ်ပြီးဒါမှမဟုတ်တည်ရတက်တဲ့ဆရာတွေကိုမေးရတယ်ပေါ့เนาะဒါကကြာတော့ဟိုအရင်တုန်းကပေါ့အခုဒီလို application နဲ့ပေါ်လာတဲ့ခါကြာတော့ဒီ application မှာပဲကိုသိကျင်တာကိုရှာပြီးတော့တစ်ခါတန်းတီးလို့ရတယ်ဆိုတော့မြန်လဲမြန်သွားပါတော့
application อ่ะจ้ะเหรอดิ Android ก็ iPhone ก็ not a Android TV ที่มาว่าตัวอ่ะอะต้องอยู่ได้บาได้อินเทอร์เน็ตชื่อองค์เนี่ย KG ดันนี่ภิโอ12ดันที่สาริกองนั้นชาลงได้มาဖြစ်ภิโอเลล่าลงได้มาဖြစ်ပါတယ်ภิโอก็ว่าวาซูเลนย่องเจอได้ล่ะนะครับนี่ก็ไม่ได้ไปช่วยเจออย่างนั้นก็ซื้อไปเลยนะเนี่ยไว้ช่วยอ่ะพอเสร็จแล้วสมมุติอย่างนะฟ้องชื่อยงเนี่ยป่ะเนาะดีดีตุงเหงเนี่ยนี่ภิโอดา12ดันทีโอ้อกลงอ่ะอกลงวินภิโอเลล่าจะจิโลยาแอปพลิเคชั่นเนี่ยဖြစ်တဲ့အတွက်จ้ะแอปพลิเคชั่นนี่ဖြစ်တဲ့အတွက်จ้ะหมดလို့ဒါဒီ TV ထွက်လာရင်လည်းအားပေးချက်ပါဘူးလို့ပြီးရင်ဝါဆိုလန်းကိုလည်းအားပေးချက်ပါဘူးပြောချက်ပါဘူးဟုတ်ပါလားဆိုတော့ဟုတ်စေတနာမြတ်တာထားပြီးတော့အားလုံးကိုသင်ပေးပါတယ်ဒါကြောင့်မလို့ဝါဆိုလန်းကိုကြွခဲ့ပါ